ဒီကားကအမတ်တရရတော့အများကြီးရှိပါတယ်ဆိုပြီးတော့ဒီကားကိုဒါဆိုပြီးကျတော့မင်းမျိုးမှရိုက်ခဲ့ရတာပါအဲ့တော့ဒီကားမှာဆိုပြီးကအသက်ဆိုရဲမိကလေးကြောင့်နေရာနေပြီးတော့တရုပ်ဆောင်ထားပါတယ်အသက်ရဲ့ character ကတော့မိဘစကားနားထောင်နေအချစ်ကိုတမိုးထားတယ်ကိုချစ်တဲ့သူနဲ့ပဲလက်ထပ်ချင်တယ်နောက်ပိုင်းမှာလည်းသူပြောင်းလဲသွားတဲ့အရာလေးရှိရပေါ့နော်ဆိုတော့ဒီကားမှာဆိုပြီးဒီဆရာကြီးဦးတင့်တယ်ရဲ့ဟိုဇက်ကိုဆိုပြီးလက်ခံတဲ့အခါမှာတာဝန်လဲကြီးပါတယ်အသက်မဖြစ်မအောင်လဲဆိုရင်ပါတယ်အဲ့တော့ဆိုပြီးတက်နိုင်တဲ့လောက်တော့စူးစမ်းပြီးတော့တရုပ်ဆောင်ထားပါတယ်အကြီးကတော့ဆရာပကြီးစိုးမိုးရဲ့တင် जा ပြသမှုတွေနဲ့ဆိုပြီးအသက်နိုင်ကိုစူးစမ်းထားပါရှင်ဟုတ်ဒီဘက်ခစ်ကိုရိုက်တာမဟုတ်တဲ့အတွက်ကြောင့်မို့လို့အိမ်ဘက်ခစ်အဝတ်အစားကိုပြန်သွားရအဲ့ဆိုတော့ဟိုဆိုပြီးတော့မသိတာတွေရှိရဲ့ဟိုမမီရောခါကြတော့အဲ့အပေါ်မှာဆရာဦးစိုးမိုးကတော့လူကျင်တဲ့ပုံစံမျိုးလေးတွေကိုဆိုပြီးတော့မရိုက်ခင်တည်းကအများကြီးဆွေးနွေးကြပါတယ်။ဒီဇိုင်နာတွေရောနောက်ပြီးတော့ဒီမိတ်ကပ်ဘိုင်းကောပေါ့နော်။အများကြီးဆိုပြီးတော့ဟိုတိုင်ပင်ဆွေးနွေးပြီးတော့မှဒီကားကိုစိုက်ရိုက်ကြပါပေါ့။အဲ့တော့အဝတ်အစားဘိုင်းဆိုလို့ရှိရင်လည်းဆိုပြီးတော့ကိုရိုင်နာစီစဉ်ပြမလို့ဒီကမဖလာရုပ်ရှင်ကအတွက်ဒီဇိုင်နာရှိတယ်။ဆိုတော့သူချုပ်ပေးတဲ့ဟာတိုင်ပင်ပြီးတော့အဲ့လိုမျိုးဝေးရတယ်။နောက်စပင်ဘိုင်းပေါ့။အစင်ဘိုင်းဆိုလို့ရှိရင်အချစ်ကိုဦးစားပေးတဲ့အချိန်မှာအဲ့ဘလို့စပင်လေးရအစားဘလို့မျိုးလေးအဲ့ပြီးတော့အဲ့ဒီဘက်အိမ်အောင်ကြပြီးသွားတဲ့အခါမှာအဘလိုပုံစံမျိုးလေးဖြစ်သွားမယ်ပေါ့အဲ့ဒါမျိုးလေးရာစာနဲ့ဂယုစိုက်ခဲ့ရပါတယ်အရက်တောက်တာနဲ့သူများမိမောက်ကြခိုးတာဘသူကပို့ပြီးတော့အောက်တန်းကြလာဒီမှာလည်းအားကိုးစရာရှိနေတယ်ဆိုခဲ့ရမင်းစကားကိုဆင်ပြေပြောငါမင်းကိုချက်ရိုက်တယ်ကိုကျော်နဲ့စဆောင်တဲ့ဆင်းမှာစပိန်လေးနဲ့ဆင်းစပိန်လေးစီးပြီးတော့စီးလာတဲ့ဆင်းမှာဆိုလို့ရှိရင်ဆိုပြစပိန်အရင်မကျွမ်းကျင်ဘူးမကျွမ်းကျင်တော့သူကလည်းအဲရှေ့ဒီရှေ့တတက်ရနေပြီးတော့ရက်ပိတ်ပိတ်ရက်လိုက်တဲ့ပုံစံမျိုးပေါ့နော်အဲ့မှာဆိုကိုကလည်းစပိန်ဘူးကြောက်ချင်တော့ဝင်တိုက်မှာကိုကြောက်တာဝင်တိုက်မှာကြောက်ကိုကြောက်ရနော်ရှောင်းနော်အဲ့လိုမျိုးပေါ့နော်အဲ့ဟာလေးကလည်းအမတ်တရပါပဲရိုက်တဲ့အခါမှာလည်းဟိုဦးစမိုးကဆရာကတိတ်တိတ်ဆဆကိုတင် जा ပေးရဆိုတော့အဲ့ပုံမှာတော့အရင်အခက်ခဲကြီးတော့မရှိခဲ့ဘူးအဲဒီတီလာရှုပ်ွေးတဲ့အခန်းမှာတော့ဆိုပြီးကတကယ်လည်းတိလာရှင်ဝတ်ခဲ့တာဆိုတော့အဲ့အားလေးကတော့ဒီကားအတွက်ကဘဝအတွက်ကအမှတ်တရပါပဲ။အော်ဆိုပြရတော့ဒီကံကံကြီးအကျိုးစွာကိုယုံကြည်တယ်။နှစ်နှစ်ကကာကိုယုံကြည်ပါတယ်။ဟိုခုနပြောသလိုမျိုးကောင်းတာလောကောင်းတာဖြစ်မယ်မကောင်းတာလောမကောင်းတာဖြစ်မယ်။ဒါပေမဲ့ကံဆိုတဲ့အပေါ်မှာတော့အတိတ်ကံနဲ့ပစ္စုပန်ကံနှစ်ခုစလုံးကရှိရတာပေါ့နော်။ဒါပေမဲ့လက်ရှိကောင်းတာလောနေပေမဲ့အဆင်မပြေရကြုံဆုံရတဲ့ဟာလည်းအများကြီးရှိရပါဘော။လက်ရှိကိုမကောင်းတာလောနေပေမဲ့အရင်အဆင်ပြေနေရတာလည်းအများကြီးရှိရပါဘော။ဒါပေမဲ့လည်းဒါရလည်းဆိုပြီးတော့ကျင်လည်ခဲ့တဲ့ဘဝတွေကအများကြီးတနေရာအဆက်မှာလောက်ခဲ့တဲ့ကောင်းမှုမကောင်းမှုတွေဆိုလည်းအများကြီးပဲဖြစ်တဲ့ကြောင့်မို့လို့အပုတ်ပြုတ်ခဲ့တဲ့ကံတွေကတော့တစ်ချိန်ချိန်မှာတော့အကျိုးပေးမှာပဲအခုလက်ရှိအကျိုးမပေးသေးဘူးဆိုတော့မှတစ်ချိန်ချိန်မှာအကျိုးပေးမှာပါပဲအဲ့ဒါကိုအရန်ယုံကြည်ပါတယ်ဟုတ်ရှိပါတယ်အခုသပိတ်နောက်နှစ်လပိုင်းမှာရုပ်တင်မယ်ရှင်မင်းသမီးကားဆိုလို့ရှိရင်လည်းသပိတ်ကိုမြင်နေကြပုံစံနဲ့မကြူတာမျိုးတွေမြင်တွေ့ရမှာပါဆိုတော့ဟိုအဲ့ဒါတယောက်ကတော့ကို့အပြစ်မှဒီလိုပုံစံမျိုးလေးပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုပုံစံမျိုးပဲတသက်လုံးလုံသွားမယ်လို့မရှိပါဘူး။ဒါဆိုအတားဖြစ်တဲ့အတွက်ကြောင့်မလို့တရားစောင့်တရားဖြစ်တဲ့အတွက်ကြောင့်မလို့စူးစမ်းရမယ်လုံနိုင်ရမယ်ပေါ့နော်။အဲ့တော့ဆိုပြီးအများကြီးစူးစမ်းနေပါဘူး။ဇလန်းကောင်းမယ်အဓိကဇလန်းကို့အတွက်လည်းဟို character တစ်ခုခိုင်ခိုင်မာမာရှိမယ်ဇလန်းကောင်းမယ်ဆိုလို့ရှိရင်ဆိုပြီးစဉ်းစားမှာပါ၊ထိုက်မှာပါဟုတ်